ရုရှားယူကရိန်းနဲ့တခြားဥရောပနိုင်ငံတွေကိုလာမဲ့မေလ15ရက်နေ့ကစပြီးတရုတ်နိုင်ငံကအထူးတန်တမတအိုးဆစ်လွတ်သွားမှာဖြစ်ပြီးရုရှားရဲ့ကျူးကျော်စစ်စတင်ပြီးနောက်ပိုင်းစစ်တမ်းခံရတဲ့နိုင်ငံကိုသွားရောက်မဲ့တရုတ်နိုင်ငံရဲ့ထိပ်တန်းတန်တမတအိုးဖြစ်တယ်လို့သိရပါတယ်တရုတ်နိုင်ငံဟာယူကရိန်းအရေးကနေအရှိလေပိုင်းအထိကမ္ဘာအခြေတဲတွေကိုဖြည့်ရှင်းရမှာဥဆောင်တဲ့အခမ်းအနားကနေဂျာဝင်ဖြန့်ဖြည့်သူအဖြစ်ရက်တီဖို့ကြိုးပမ်းနေတာပါယူကရိန်းကျူးကျော်စစ်မှာဂျာနယ်အဖြစ်ရက်တည်တယ်လို့တရုတ်ဘက်ကပြောဆိုထားပေမဲ့ရုရှားကိုရှုတ်ချဖို့ညှင်းဆုပ်ခဲ့တဲ့အတွက်ဝေဖန်ခံထားရပါတယ်။စစ်ပွဲတနစ်ကြော်ကြာချိန်မှာတရုတ်သမ္မတရှီကျင်းပင်ဟာယူကရိန်းခေါင်းဆောင်နဲ့ပြီးခဲ့တဲ့လကမှဖုန်းနဲ့စကားပြောဆိုခဲ့တာဖြစ်ပါတယ်။ယူကရိန်းနိုင်ငံတို့တောင်းမဲ့ကိုယ်စားလှယ်အဖွဲ့ကိုရုရှားနိုင်ငံဆိုင်ရာတရုတ်သမ္မတကြီးလီဟူကဥဆောင်တောင်းမှဖြစ်တယ်လို့လည်းသိရပါတယ်။တန်အမတ်ကြီးလီရဲ့ယူကရိန်းပိုလန်ပြင်သစ်ဂျာမနီနဲ့ရုရှားနိုင်ငံခီးစင်တွေရဲ့ယူရွေးချက်မှာယူကရိန်းနိုင်ငံအကြက်တဲရဲ့နိုင်ငံကြီးရဖြစ်တယ်မှုရရှိဖို့အင်အားစုအလုံးနဲ့ဆက်သွယ်ဖို့ဖြစ်တယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရဝမ်ဝမ်ပင်ကသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။လီရဲ့ခရီးစဉ်ဟာတရုတ်နိုင်ငံရဲ့ငင်းချမ်းကြီးနဲ့ပြောဆိုဆွေးနွေးမှုတွေကိုမြင့်တင်တဲ့ခရီးကွက်ကိုပြသခဲ့ကြောင်းဆိုခဲ့ကငင်းချမ်းကြီးဘက်မှတရုတ်နိုင်ငံကအခိုင်အမာရည်တည်နေတာကိုအပြည့်အဝပြသနေပါတယ်လို့ဝမ်ကပြောခဲ့တာပါ။အပြစ်ခတ်ရက်စဲရေးစစ်ပွဲရက်စဲရေးငင်းချမ်းရေးဆွေးနွေးပွဲတွေစတင်ရင်းနဲ့အခြေအနေတွန်းမြင့်လာမှုတွေကိုနိုင်ငံတကာတဘောတညီမှုတွေပုံမတီဆောက်ရေးမှာတရုတ်အနေနဲ့အပြုသဘောဆောင်တဲ့အခက်အခဏာမှာဆက်လက်ပါဝင်ဖို့ဆန္ဒရှိတယ်လို့သူကပြောခဲ့ပါတယ်။နော်ဝေးနိုင်ငံမှာရောက်ရှိနေတဲ့တရုတ်နိုင်ငံသားရေးဝန်ကြီးရှင်ချန်ကလည်းဒီရက်ခီးစဉ်နဲ့ပတ်သက်ပြီးကျွန်တော်တို့အားလုံးကအခြေအနေကိုစိုးရိမ်နေပြီးငင်းချမ်းရေးနဲ့နိုင်ငံရေးအရာဖြည့်ရှင်းပေးဖို့တောင်းဆိုပါတယ်။တရုတ်ဘက်ကပဋိပက္ခစတင်ကပေါ်ပေါက်လာခဲ့တဲ့နေ့ကစပြီးရက်တီတောင်းဆိုနေတာပါလို့ပြောခဲ့တာပါသို့တော်လည်းပဲတရုတ်အစိုးရရဲ့ယူရေးရှားအထူးကိုယ်စားလှယ်ကတော့လီရက်ပြည့်ချက်မှုကစောင့်ကြည့်ကျင်စရာဖြစ်တယ်လို့ဆိုတာပါပဲကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှာမြန်မာကိုကားပြီးတင်ဆက်ပေးထားတာပါ